แกอารมณ์ไม่มีแล้ววะกูจะมาว่าอีอาร์ฟอนนี่เด้ดีดีบลูเอสว่าอะไรอีอาร์ไปดีกาเสียงว่าจะมาตัวอีสโมล่าเราตัวยาไปไอ้ยาอารมณ์มาหรออันนี้จะอาจจะดีกว่าเราชี้ใจกูพยายามว่าอีอาร์ฟอนมาสโลชันเลยมิวสิกคอนโทรลฟอลลูคอนโทรลไม่อะไรไม่รู้นั่งพี่รอฟีชาร์ไปหนีมาอันนี้จะใช้ไม่เลยตัวยาไปดีดีบลูเอสว่าอะไรอีอาร์ไปดีมาสโลชันเลยเก่งใจเลยค่ะมาลีเดนซีไม่อะไรพี่รอแต่น้องจะทำไม่รู้ ต้องมีทั้งโลชันเลยอาการนั้นเปลี่ยนตัวยาเลยอันนี้จะดีเลยตัวยาไปอ่ะคุณชนะต้องนี่เลยยาไปเลยอ่ะรอทรอนสมาร์ทดีเจ้าเด้อออนเน็ตเอ็กซ์ยาไปเลยแบบพี่ไปที่ยาไปเลยก็ต้องชิบิโลยาเลยยูซ่าเอ็กซ์พีเอ็นโอเปียเปียไปตามมาเลยพี่ไปชนะตัววุ้นที่พี่ออริโอเซซี่เรามาสโลชันเนาะแอปเปิลกลุ่มนี้ย้ายตัววุ้นไปที่ออนเน็ตเอ็กซ์ยาไปเลยอ่ะรอชนะตัววุ้นที่พี่เรามาสโลชันเนาะดีกว่าแอปเปิลเนี่ยสิ่งเนี่ยลุ้นที่
The Tronsmart Onyx Ace earbuds are solution. Poorama, totally poorware. That's why I'm telling you poorora, just in case you're looking for solution, premium sound look can't be bad. Now that you're looking for a better solution, you know Bluetooth will pay me. Now that you're buying a good piece, you're going to buy some Tronsmart Onyx Ace look poorane. Auto time video, just watch it like you're bad. แต่แกรู้ใช้ปีดาชีอะไรสักอย่างเนาะผู้พ่อผู้แม่รู้ดูผู้พี่บ้านเนี่ยขนาดเราสั่งอะไรจานเนี่ยออโต้ก็เนี่ยใช้ปีดาพี่เดียวจะจำมันรู้แต่ตอนนี้ก็เสียไปไปน้องดูกูว่ารอตัวมาแกรู้ยังไงไล่เจ้าจุ๊ซี่ต้องนอนในเซ็ตชิปก็ต้องมีท่าไปปีอ่ะรู้ดูฟ้าเชียร์เลยไฟไฟสีดูสุรอปูปีอ่ะเสียไปน้องดูเชียร์ไปด่ารอตัวมาเอพีดีเอสเขาจะไปไหมพี่ไปเอพีดีเอสเขาจะไปเดียวจำมันรู้ฉันรู้นี่เนี่ยสั่งก็เลยดีกางเอาเน
ဒီကောင်လေးကတော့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 ဒီ
ya sound quality lo san tae chi ya de law ka ro di kaung le ya heavy ear a myo sa pite de twa cha mo lo in ya yi lo myo ro atan long ni ma ro ma haw bu ba lo le so ro na ma ta cha lai lo shin noise stand le ro ne ne le tha ni ye cha le cha ni ya ro jo a naw shot ro ne ne phit da bo chano ni ne noise cancellation pine no po pyo ro a sin pi ya bo da mae le sa ba de taung win chin ne ro noise cancellation no myo myo le ye ba sound quality ya raw tu sei han win che ma shi ni de heavy ear ear bud ni ne shin lai mae so lo shin no a pon yi da ye lo pyo lo ya de naw pi raw di ka ma so lo shin bass stand ni ga powerful ma phit bu so bi me tu si ga ya la de sound surrounding ni ya raw lak khan pe lo raw ya de naw pi raw clarity bai ma no atan chi lin pya ta de bai ma so lo shin le tu ma pa de 30 mm dynamic driver jaw mo lo tu si ga ya la de di tachin ya ni pyo ba no di instrument atan ni go shin shin lin lin go ja ni ya bai okay yi tin ma overall bass stand kaung kaung ne clarity bai le kaung kaung shi ya me pi raw na ma a cha yi tat tha lo shin le မနာတဲ့အီးအပံမျိုးကိုရှာနေရဆိုလို့ရှိရင်တော့ဒီကောင်လေးကတော့အသင့်ကြော်ဆုံးဖြစ်ပါလိမ့်မယ်။နောက်တစ်ခုထပ်ပြောချင်တာကတော့ music control အကြောင်းပါ။ဒီကောင်လေးကတော့ music control ကတော့တော်တော်လေးကိုစုံပါတယ်။နားမှာတက်ထားလိုက်မယ်ဆိုလို့ရှိရင်တကယ်လို့ left ear ဘက်ကိုတစ်ချက်နှိပ်လိုက်မယ်ဆိုလို့ရှိရင်တော့သူက volume down ကိုလုပ်ပေးရဲ20 second လောက်ဖိထားလိုက်မယ်ဆိုလို့ရှိရင်တော့ previous sound ကိုခေါ်ပေးပါတယ်။ပြီးတော့တကယ်လို့မြဲ right ear ဘက်ကိုတစ်ချက်နှိပ်လိုက်မယ်ဆိုလို့ရှိရင်တော့ခုနကပြောသလိုပဲ follow up ကိုလုပ်ပေးမယ်။20 second လောက်ဖိထားလိုက်မယ်ဆိုရင်တော့ next sound ကိုခေါ်ပေးမှာဖြစ်ပါတယ်။တကယ်လို့ left ပဲပြပြ right ပဲပြပြနှစ်ချက်ထောက်ထားလိုက်မယ်ဆိုလို့ရှိရင်တော့ place or pause ကိုလုပ်ပေးမယ်တကယ်လို့သုံးချက်ထောက်လိုက်မယ်ဆိုရင်တော့ voice assistant ကိုခေါ်ပေးထားမှာဖြစ်ပါတယ်ဒီလိုမျိုးဈေးနှုန်း4000ဝန်းကျင်မှာဆိုလို့ရှိရင် control စုံစုံလေးနဲ့ရဖို့ဆိုတော့တော်တော်လေးရှားပါတယ်ရှိမြန်တော့ကြာလဲ feature ဘိုင်းနေမှာ focus ထားပေးတဲ့အတွက်ကြောင့်မလို့ sound quality ဘိုင်းလည်းမကောင်းမြန်ပါဘူးဒီကောင်လေးမှာပါနေရတာတော့အကုန်လုံး sound quality ဘိုင်းရောပြီးတော့ control ဘိုင်းရောစုံစုံလေးဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်အနေနဲ့ကတော့သဘောကျမိပါတယ်ကျွန်တော်အနေနဲ့ကတော့ battery bank ကိုတော်တော်လေးအားရတယ်ဗျ။ဘာလို့လဲဆိုတော့ဒီ battery ကကျွန်တော်တို့အနေနဲ့တနေကုန်နီးပါးတုံးတာတော့မှာနော်။ဒီ continuous play တိုင်းနေနဲ့စမ်းသက်ကြည့်ရတဲ့အခါမှာ9နာရီစက်တိုက်ဝင်ခြင်းလောက်တိကိုတုံးလို့ရတယ်။
ပြီးတော့ကျွန်တော်ဒီချာဂျင်ကိတ်လေးရနေပြီးတော့မှပြန်ထည့်ပြီးတော့သွင်းမယ်ဆိုလို့ရှိရင်လေလေးချင်းကြော်ကြော်လောက်ထိကိုပြန်ပြီးတော့သွင်းလို့ရတယ်တကယ်လို့သူ့ရဲ့ single charge နေနေကွာတော်တော်လားလားတဲလို့ရတဲ့အတွက်ကြောင့်မလို့အသွင်ရလဲအဆင်ပြေပါတယ်နောက်တစ်ခုကလည်းဖုန်းလာတဲ့ကမှာအီးယားဖတ်လေးကိုလျောလျောလေးနဲ့ဖိပြီးတော့ဖုန်းကိတ်ဆရာမလို့ပဲပြောလို့ရတာလေဒီ ဒါလည်းသူ့မှာပါတဲ့မိုက်လေးခုအပြင်CVC 8.0တက်ကနော်လော်ဂျီကိုတုံးနာပေးလို့နိုက်စတန်တွေကိုအတော်အသင့်ရှော့ပေးတယ်တကယ်လို့လားဗီဒီယိုကွန်ဖရင့်နေလုပ်မယ်ပြီးတော့ဂိုကဲမီတင်နေတုံးမယ်အွန်လိုင်းကလပ်စ်တွေဖုန်းပြောဖို့အတော်အသင့်ကောင်းဖို့ဆိုလို့ရှိရင်တော့ဒီကောင်လေးကရွေးချယ်တင်ပါတယ်နောက်ဆုံးအနေနဲ့သူ့ရဲ့ exterior design ဒီဇိုင်းမှာဆိုလို့ရှင်တော်တော်လေးကိုဂလော့စီဖြစ်တယ်ကျွန်တော်တို့မတ်ဖန်တရားမလိုတော့မသိဘူးသူ့ရဲ့ဂလော့စီဖြစ်နေတဲ့ဒီဇိုင်းကိုတော့တိတ်ပြီးတော့မကြိုက်ဘူး ပြန်ပြီးတော့သူစိနှုံးဝင်းချင်တဲ့ပြည့်တွဲကြီးလိုက်တော့ကြရလဲဆောင်းကွာလီတီပြီးတော့ကျတော့ဘက်ထရီလိုက်တွေကသူ့ရဲ့အက်စတီးရီးယားဒီဇိုင်းကိုကာပါဖြစ်သွားပါတယ်ဟန်ဖင်အီယာမျိုးစားဆိုတော့အင်အီယာလိုမျိုးတော့တိတ်ပြီးတော့နားထဲမှာတော့ဖိမဖြစ်လာဘူးဒါမဲ့လည်းအရင် ပဲမျိုးစားပဲရအောင်ပိုကောင်းနေဆိုတာမျိုးတော့ကျွန်တော်ကတော့မပြောချင်ဘူးဘာလို့လဲဆိုတော့ဟက်ဖင်အီယာအမျိုးစားကိုလည်းကြိုက်တဲ့သူရှိသလိုအီအီယာမျိုးစားကိုကြိုက်တဲ့သူလည်းရှိရင်ဒါကြောင့်မလို့ကိုယ်နဲ့ကြိုက်တဲ့အမျိုးစားမျိုးကိုရှိုးရုံကိုယ်တိုင်သွားပြီးတော့စိတ်တိုင်းကြမှဝယ်ယူတာပိုကောင်းပါလိမ့်မယ်အဲ့တော့ကျွန်တော်ပုံမှန်ပြောသွားရတဲ့အကုန်လုံးကကြတော့ Tronsmart Onyx Ace ကိုသုံးပြီးသွားလို့ရလာတဲ့ user experience လေးပါ အဲ့တော့ဒီဗီဒီယိုကြည့်နေတဲ့သူတွေတဲ့အောင်Tronsmart Onyx ER ဘက်လေးကိုသုံးမှုတဲ့သူတွေရှိကြလားသုံးပြီးတော့ဘာတွေသဘောကျစရာကောင်းလဲပြီးတော့စိတ်တိုင်းမကျစရာတွေဘာတွေများရှိသေးလဲဆိုတာကိုအောက်ကကွန်မန့်မှာဝင်ရောက်ဆွေးနွေးသားလို့ရပါတယ်နော်